မင်္ဂလာပါရှင်။ဩဂတ်စ်လ25ရက်တောက်ကြနေ့အတွက်ရွှေရံငုံရဲ့လှလှရှားရှားရံငုံသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ရံငုံမြို့တော်စီမင်းသားရဲ့ဈေးများကော်မတီဝင်ကွင်းစင်းစစ်ဆေးတဲ့တင်ရံငုံမြို့တော်စီမင်းသားရဲ့ကော်မတီမှကော်မတီဝင်ဒေါက်တာငွေစံဟာဈေးများနဲ့ကုန်စည်ပွဲရုံများဌာနမှတာဝန်ရှိသူများလိုက်ပါလျက်ဩဂတ်စ်လ24ရက်နေ့နံနက်ပိုင်းကတာဝန်မြို့နယ်နဲ့ဒဂုံမြို့သစ်တာမိုင်းမြို့နယ်များရှိစီမင်းသားဈေးများတို့တွားရောက်ကကွင်းစင်းကြည့်ရှုစစ်ဆေးရောင်းသိရပါတယ်ခင်ဗျာ။ရှေးဦးစွာကော်မတီဝင်င်းအဖွဲ့ဟာနနက်9နာရီတွင်တာဝန်မြို့နယ်ရှိရာပြည်ဈေးသို့သွားရောက်ခါဈေးတီစာရေးလုပ်ငန်းအားကြီးစုစစ်ဆေးပြီးတက်မှတ်ကာလအတွင်းစံညီစံညွန့်၏အညီပြည်စည်းအောင်ဆောင်ရွက်ရေးတီစာရေးတာဝန်ယူထားတဲ့ AKK ကုမ္ပဏီလီမိတက်မှတာဝန်ရှိသူများကိုမှာကြားကာလိုအပ်သည့်များပေါင်းစပ်ညှိနှိုင်းပေးပါသည်။ဆက်လက်၍ကော်မတီဝင်င်းအဖွဲ့ဟာဒဂုံမြို့သစ်တာမိုင်းမြို့နယ်ဒဂုံတီရီဈေးနှင့်အမှတ်နှစ်ဈေးများသို့သွားရောက်ခါဈေးရောင်းဝယ်နေမှုဈေးရုံတီစာရေးလုပ်ငန်းများဈေးတန်ရှင်းတရားသိရရေးလုပ်ငန်းများနှင့်ရည်စည်းရလာအခြေအနေများအားကွင်းစင်းကြည့်ရှုစစ်ဆေးပြီးလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးကြောင်းသိရပါရခင်ဗျာဒီသတင်းကိုတော့ရင်မွန်ကပေးပို့ထားတာပါဆက်လက်တင်ဆက်ပေးမှာကတော့လှိုင်းသာယာရှေးပိုင်းမြို့နယ်တွင် Apollo Shoe Factory Company Limited ဖက်နက်ဆက်ရုံရှိပစ္စည်းများကိုလေလံတင်ရောင်းချတဲ့သတင်းရန်ကုန်တိုင်းဒေသကြီးအင်းစိန်ခရိုင်လှိုင်းသာယာရှေးပိုင်းမြို့နယ်အမရှိရကွက်အလုံမဦးစည်းဌာနရုံးမှလေလံတင်ကော်မတီ၃ဘွဲ့တို့ဖြင့် Apollo Shoe Factory ဖက်နက်ဆက်ရုံပိုင်းပစ္စည်းများအားလီလန်တင်ရောင်းချခြင်းကိုဩဂတ်စ်လ23ရက်နေ့နံနက်10နာရီကပြုလုပ်ကြောင်းသိရပါဗျ။လောက်ခလာစာ15လမြားရှိတဲ့လူသမား33ဦးတို့ရဲ့လောက်ခလာစာနင်းနာကြီးများရှင်းလင်းနိုင်ရန်အတွက်စက်မှုစုံ3စိတ်ကန်းသာလန်အမှတ်103မှာရှိတဲ့ Apollo Shoe Factory Company Limited ဖက်နက်ဆက်ရုံရှိဆက်ရုံပိုင်းပစ္စည်းများအားလီလန်တင်ရောင်းချခြင်းဖြစ်ကြောင်းသိရပါဗျခင်ဗျာ။အဆိုပါရောင်းချပွဲတွင်လီလန်တင်ကော်မတီအဖွဲ့ဝင်ဦးတင်ရွှေကလီလန်တင်အောင်မြင်ခဲ့တဲ့ငွေကျပ်320ကိုအလုပ်သမားများရသင့်တဲ့ဥပဒေပါရရှိမဲ့အခကျင်းငွေများအများဆုံးပေးချေဆောင်ရွက်သွားမှာဖြစ်ကြောင်းအလို့သမားဆက်ဆံရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးဒေါ်စင်ကေတွေဦးကပြောကြားကြောင်းသိရပါတယ်ခင်ဗျာဒီသတင်းကိုတော့ခင်ဝင်းမှုကပေးပို့ထားတာဖြစ်ပါတယ်ထပ်မံတင်ဆက်ပေးမှာကတော့ကုမ္ပဏီနှစ်ခုမှတင်သွင်းလာတဲ့ EV ကား31စီးရန်ကုန်စိတ်ကမ်းသို့ရောက်ရှိတဲ့သတင်းအကောက်ခွန်ကွင်းလုံးခွေဖြစ်ကုမ္ပဏီနှစ်ခုမှတင်သွင်းလာတဲ့ EV ကား31စီးရန်ကုန်စိတ်ကမ်းသို့ထပ်မံရောက်ရှိလာကြောင်းသိရပါတယ်ခင်ဗျာAmazing Auto Company Limited မှတင်သွင်းလာတဲ့ Downfan Honda ENS1 အမျိုးအစား13စီး Chinution Construction Company မှတင်သွင်းလာတဲ့ BYD Tan အမျိုးအစား18စီးစုစုပေါင်း32စီးရောက်ရှိလာခြင်းဖြစ်ပါတယ်။အမျိုးသားအဆင့်လက်စစ်သုံးယင်းနဲ့ဆက်ဆက်လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးဦးဆောင်ကော်မတီရဲ့ခွင့်ပြုချက်ဖြင့်တင်သွင်းလာတဲ့အဆိုပါ EV ကား32စီးအား August 23ရက်နေ့ကလုံထုံးလုံနီးနဲ့အညီထုတ်ယူခွင့်ပြုခဲ့ကြောင်းသိရပါတယ်ခင်ဗျာ။နောက်ဆုံးတင်ဆက်ပေးမှာကတော့ပြပဝယ်လူအားများနေတဲ့အတွက်ကျက်တုန်နေစီမြင့်တက်တဲ့တဲ့တရုတ်ထိုင်းဘီယန်နဲ့စတဲ့ပြပနိုင်ငံများကဝယ်လူအားများနေတဲ့အတွက်ကျက်တုန်နေစီမြင့်တက်လာကြောင်းမြမကုံတမှုမြင့်တင်ရေးအဖွဲ့မှသိရပါဗါးဩဂတ်စ်လပထမပတ်မှစတင်ကပြပအဝယ်ပြန်လိုက်လာခြင်းကြောင့်ကျက်တုန်ထွက်ရှိတဲ့ပင်းဒေသတွေမှာတပိတ်သာ2300ကျက်ဝင်ခြင်းနဲ့ပွဲရုံရောက်စီ2600ကျက်အထိရှိနေပြီးပြပဈေးကွက်တွင်ကျက်တုန်နေတန်ကိုအမေရိကန်ဒေါ်လာ466ဒေါ်လာဝင်ခြင်းရှိကြောင်းသိရပါဗါးကျက်သွန်ဒီကိုပြပတင်ပို့ရမှာတရုတ်နိုင်ငံသို့မူဆယ်နေဆက်ကုံသွယ်ရေးဆောင်မှတစ်ဆင့်တင်ပို့နေပြီးထိုင်းနိုင်ငံသို့တာချီလိတ်နေဆက်ကုံသွယ်ရေးဆောင်ဘီယန်နာနိုင်ငံသို့ထိုင်းနိုင်ငံမှတစ်ဆင့်တင်ပို့နေရဖြစ်ကြောင်းသိရပါဗါးယခုတစ်ပတ်အတွင်းပွဲရုံများသို့ဝင်ရောက်လျက်ရှိတဲ့ကျက်သွန်ဒီပေါက်စည်းနှုန်းတွေမှာတပိတ်တာလက်ကားစည်းနှုန်းအကြီးတပိတ်တာလျှင2650ကျပ်မှ2800ကျပ်အလက်တပိတ်တာလျှင်2350ကျပ်မှ2500ကျပ်အသေးတပိတ်တာလျှင်1200ကျပ်မှ1800ကျပ်ပေါက်စည်းရှိပြီးအလုံးဆိုင်အဆိုအချောက်အယောင်သေးပုံမူတည်ပြီးဈေးနှုန်းကွာဟမှုရှိကြောင်းသိရပါဗျ။လက်ရှိဈေးကွက်အတွင်းအယောင်ဝယ်ပြုလုပ်နေတဲ့ကျက်သွန်နီလက်လီဈေးနှုန်းများမှာအကြီးတပိတ်သာလျှင် 3000 ကျပ်မှ 2850 ကျပ်အလက်တပိတ်သာလျှင် 2800 ကျပ်မှ 2550 ကျပ်အသေးတပိတ်သာလျှင် 2400 ကျပ်မှ 2100 ကျပ်ထိရှိနေကြောင်းသိရပါဗျခင်ဗျာ။ရှယ်ငုံရဲ့လှလှရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါသည်ရှင်။